Hello listeners and Myanmar Gang song. My name is Wanfor Gulo again from 72code.org. အခု sheet တိကိန်းနာမှာကျွန်တော်ပြောခဲ့တာတစ်ခု sheet ကျွန်တော် run ရ run တော့ကြတော့အလွယ်တကူပဲ php.pm ဆိုပြီး run လို့ရတယ်။ဒါကြောင့်လဲကျွန်တော်က local custom domain လေးတည်ဆောက်ထားတဲ့အတွက်ကြောင့် run လို့ရတာလေနော်။ဟုတ်ပြီ။အဲ့တော့အခုအခုဒီကိန်းနာမှာကျွန်တော်က OB concept ကိုစားရမယ်။စားတဲ့အခါကျတော့ဖြည်းဖြည်းနဲ့အမှန်မှန်ပဲသွားမယ်။ကျွန်တော်ကမိတ်ဆွေတို့လုံးဝမတက်ဘူးလို့တဘောထားပြီးတင်မိမှာ။အဲ့တော့အရှင်းဆုံးဖြစ်အောင်တင်မိမယ်။အော်ဘယ်လိုလဲ เนเน่ไม่เหมือนอูบ่เปียเนาะเออเมษวยูเนี่ยตะชั่วว่าจ้ะรออาฉีกันตีพี่ได้ลูกอยู่ด้วยจ้ะเนาะต้าให้นี่ลูกคันล้าได้ยามเอ้าส่วนนี้แหละเมษวยูเนเน่ใส่ช่อว่ะอ่าดาก็เราจะปีกินตาฤูติกัดไตกัดทาลูกเมษวยูเนเน่อสินเนี่ยนะลูกกูกูทีเนี่ยเราจะอสินเนี่ยเดินงานซาเลยหลังบ่ายอ่ะเดินงานซาเลยตั้วลีล่ะบ่อินเตอร์บีเดย์เนี่ยหลังบ่ายเดินงานซาเลยเนาะถ้าบ่ Event ส์กูตั้วลีล่ะบ่หอบพี่เนาะเออส่บีจ๋องว่า How to create a class class ตัวขู่บลูตีสอนหมดเลยเรารู้เบสิคมา class โกลงว่าไม่ลีล่ะแค่อ่ะหอบพี่เนาะ အခုကဆက်ပြီးတော့ကျွန်တော်တို့က class တွေအကြောင်းသွားတော့မယ် object တွေအကြောင်းသွားတော့မယ် property တွေအကြောင်းသွားတော့မယ် inheritance တွေအကြောင်းသွားမယ် implement တွေအကြောင်းတော့ဆားတစ်ဖြစ် OOP နဲ့ pattern တွေကပေါင်းစပ်ပြီးအားလုံးကိုကျွန်တော်ခြုံပြီးအောင်သွားမယ်ဟုတ်ပြီနော်အဲတော့ number 1ကျွန်တော်ဘယ်ရဆားမလဲ class တစ်ခုပြီးရှိမှဘယ်လိုတည်ဆောက်မလဲရှားမယ်ဟုတ်ပြီနော်အဲတော့ class တစ်ခုတည်ဆောက်မယ်ဆိုကျွန်တော်တို့က class ရဲ့ name ကိုပေးရတယ်ဟုတ်ပြီနော်ဒါကျွန်တော်ရဲ့ file ပေါ့ဗျ class တစ်ရေးမယ့် file ပေါ့နော်အဲ့ဒီ file မှာကျွန်တော်က main ဆိုတဲ့ name ပေးလိုက်တယ် main ဆိုတဲ့နာမည် class class နာမည်ပေါ့ဒါပေမဲ့ကျွန်တော်တို့ကတော့ main ဆိုတာ class နာမည်လို့ပြောတာဟို programming ရ PHP parser မသိဘူးပීချီကို봐တာပြန်ပြီးတော့ကျွန်တော်တို့အလုပ်လုပ်ပြီးမှပීချီ parser ဒီ main ဆိုတာ class မသိဘူးဒါ main ဆိုတော့ main ဆိုတာစကလုံးတစ်လုံးလိုပဲတူတီးတယ်ဟောပြီနော်အဲ့တော့ဒါဟာ class တစ်ခုဖြစ်ကြအောင်ကျွန်တော်ပြောခြင်းရင်အဲ့ main ဆိုတာကျွန်တော်တို့က class နာမည်เนาะဒါပေမဲ့ class နာမည်လို့ကျွန်တော်တို့ပါဇက်ကပြောတိုင်း class နာမည်မဖြစ်ဘူး class နာမည်ဖြစ်ကြအောင် computer ကသိအောင်လို့ကျွန်တော်ကရှေ့မှာ class ဆိုတဲ့ keyword ထည့်ပေးရတယ် ဒါကြမ်းမှကျွန်တော်တို့က main ဆိုတဲ့ class ဖြစ်သွားတယ်။ဒါပဲ class တစ်ခုရဲ့အင်္ကာရထဲတော့မညိညွတ်သေးဘူး။ class တစ်ခုဖြစ်ခြင်းတဲ့ဆို class ရဲ့ body လည်းပါရမယ်။ class ရဲ့ block လို့လည်းခေါ်တယ် class ရဲ့ body လို့လည်းခေါ်တယ်။အဲ့ဒါတော့ curly bracket အဖွင့် curly bracket အပိအဖွင့်ပိတ်လေးနှစ်ခုဟုတ်ပြီနော်။ဒါက class တစ်ခုတည်ဆောက်တာပဲ။ဒီလောက်တည်းကျွန်တော်တို့ okay ပြီဟုတ်ပြီနော်။ class တစ်ခုတည်ဆောက်မှဘယ်လိုတည်ဆောက်မလဲကျွန်တော်က class name ပေး။ဒါပေမဲ့ class name ပေးတိုင်း class မဖြစ်ဘူး။ class ဖြစ်အောင်လို့ရှိရတယ် class word keyword ထဲ ဟုတ်ပြီနော်ပြီးရင် class ရဲ့အင်ကာရရဲ့ညီညွတ်အောင်ပြည်စုံကြိုပါပြည်စုံဟိုဘာလဲတံပါတဲ့ class တစ်ခုဖြစ်အောင်ဆိုရင်ကျွန်တော်တို့က၎င်း class ရဲ့ body တုံးမဟုတ်၎င်း class ရဲ့ block ကိုထည့်ပေးရတယ် curly bracket အဖွင့်ပိတ် ਨੇ ဒါက class တစ်ခုတည်ဆောက်တာပဲဟုတ်ပြီနော်အဲ class ထဲမှာကျွန်တော်နောက်ပိုင်းကျရင် property တွေမှတ်တက်တွေခေါ်တော့မယ်လောလောဆယ်တော့ property တွေမှတ်တက်တွေပဲ class ထဲမှာထည့်ထွင်းတည်ဆောက်တယ်လို့မိတ်ဆွေတို့သဘောပေါက်ထားဒါတွေကျွန်တော်လုံးဝသင်အောင်မဟုတ်သေးဘူး အခုကျွန်တော် tilde နေတာပါလေ class တစ်ခုဘယ်လိုတည်ဆောက်မလဲ class name ပေးမယ်ရှင်းရနေ class ဆိုတဲ့ keyword ထည့်မယ်ဒါဆိုရင်တော့ class ဖြစ်ပြီဒါပေမဲ့ပြည့်စုံတဲ့ class တော့မဟုတ်သေးဘူးပြည့်စုံတဲ့ class ဖြစ်အောင်လုပ်ကြအောင်ကျွန်တော်တို့ကနောက်က class with block ဖြစ်တဲ့ curly bracket အဖွင့်ပိတ်ကိုထည့်ပေးလိုက်တယ်နောက်ပိုင်းတော့ကျွန်တော်တို့က class ထဲမှာ property တွေ class with method တွေထည့်တုံးပါ lot တဲ့တော့ကျွန်တော်တို့က class တည်ဆောက်တာဆိုရပါပြီ ဟုတ်ပြီနော်အဲ့ဒါဒီမှာကျွန်တော် multiple class နဲ့ single file နဲ့ class တစ်ခု file တစ်ခုရဲ့မှာ class တွေအများကြီးတိဆောက်လို့ရတယ်ကျွန်တော်ကဒီဘက်မှာမိတ်ဆွေတို့봐ပဲပြထားအောင်ဒီမှာလာပြီးတော့ single class လေးပဲအဲ့ဒီအစိမ်းရောင်အစိမ်းရောင်ကကျွန်တော်တို့ file ပေါ့ပြရနော်အဲ့ဒီ file တွေမှာကျွန်တော်တို့တိဆောက်ထားတာဟဲ့ single class လေးတခုပဲ main class လေးပဲရှိတယ်အတူဖွင့်လဲတူပေဒါပေမဲ့တခြား class တွေကိုအောက်မှာလာတိဆောက်လို့မရအောင်လာတိဆောက်လို့ရပါတယ်အဲ့ဒါကိုလည်းကျွန်တော်လက်တွေ့ပြအိမ်မဲ့အဲ့တော့နောက်ဆက်ကျွန်တော် class ပဲတော့တိဆောက်ကြည့်မယ် class တိဆောက်တိုင်းဒီတင်ကန်းသာအောင်မြင်နေတယ်ကျွန်တော်တို့က ဟုတ်ပြီစပါပြီကျွန်တော်ကဒီ chapter 2ကိုသွားမယ် PHP intermediate ထဲက chapter 2မှာကျွန်တော် right click ထောက်မယ် new ဆိုပြီးတော့ PHP file တစ်ခုတည်ဆောက်မယ်နာမည်ကကျွန်တော်ကလာပြီးတော့ php_1_are_creating class လို့နာမည်ပေးလိုက်မယ်ဟုတ်ပြီနော်။အဲ့ဒါဆိုကျွန်တော်က PHP file တစ်ခုပေးလိုက်မယ်။ပေးလိုက်မယ်၎င်း PHP file နာမည်က ah php_1_creating class တဲ့။ဟုတ်ပြီကျွန်တော်အဲ့ဒါဆိုဒီမှာလာပြီးတော့ class name ကိုပြီးတော့မယ်။ class name ကိုကျွန်တော်က nameo main လို့ပဲပေးလိုက်မယ် main လို့ပေးတိုင်း class မဖြစ်ဘူး main လို့ပေးတာက main ဆိုတဲ့စကားလုံးပဲရှိသေးတယ် class ဖြစ်အောင်လို့ရှိမှကျွန်တော်တို့က class ဆိုတဲ့ keyword ထည့်ပေးရမယ်ဟုတ်ပြီနော်အဲ့ဒါဆိုရင် main class ဖြစ်သွားပြီ class ရဲ့အင်္ကာရထဲညီညွတ်ပြီလားမညီညွတ်သေးဘူးမညီညွတ်လို့ဘာအမှားပြရလဲကျွန်တော်နောက်ကလေ curly bracket အဖွင့် curly bracket အပိတ်ထည့်ပေးရမယ်ဒါဆိုရင် class တစ်ခုကိုတိစားလို့ပြီးသွားပြီဟုတ်ပြီနော် ဟုတ so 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 ်ပြီလားနောက်ထပ် class ခုတိေ MS, no ာက်ကြည့ ah ်အောင်ကျွန်တော်က main ရဲကျွန်တော် dest tag ဆိုရဲ class တစ်ခုတိောက်မှာဒါပေမဲ့ဒီလိုလေးရောက်နေတဲ့ class ဖြစ်ပြီလားမဖြစ်သေးပါဘူးဒါက name ပ so, ဲရှိသေးတယ် class ဆိုရဲ identifier name လို့ခေါ်ပါတယ် name ပဲရှိသေးတယ်ကျွန်တော်တကယ် class ဖြစ်ချင်းနောက်ကအရှိရနေပြီးတော့ css class ဆိုရဲ keyword ထည့်ပေးရတယ်ဟုတ်ပြီနော် class ဆိုရဲ keyword ထည့်ပြီးနောက်မှာကျွန်တော်က class နဲ့အင်ကာရနဲ့ညီညို့အောင် curly bracket အဖွင့်ပေး class with block တို့မဟုတ် class body ထည့်ပ no, ေးရတယ်ဟုတ်ပြီเนาะဒါဆိုရင်တော့ကျွန်တော်က class နှစ်ခုတည်ဆောက်ပြီးွားပြီဒီ define ထဲမှာပဲเนาะကျွန်တော်တို့ PHP_1_creating anasco class.php ဆိ class so, it, <c oughs> ုရဲ horrifying.php ထဲမှာပဲကျွန်တော်က class file နှစ်ခုတည်ဆောက်လိုက်တယ်။နောက်ထပ်တစ်တည်ဆောက်လို့ရပြီလားစိတ်ကြိုက်တည်ဆောက်လို့ရပါတယ်ကျွန်တော် bag ဆိုတဲ့နာမည်နဲ့ class တစ်ခုကို texttt တည်ဆောက်လိုက်ပါအောင်မယ်ရှိပါ class တွေပြီးရင် curly bracket အဖွင့် curly bracket အပိတ်နဲ့ class တစ်ခုဖြစ်အောင်အဲ့တော့ class ဘယ်နှစ်ခုဒီထဲအတွင်းတည်ဆောက်တည်ဆောက်ရရတယ်ဒီ file တစ်ခုထဲမှာပေါ့နော် class နာမည်ကိုပြီးရင်စလုံးအကြီးနဲ့ပေးရမယ်ပြီးရင်သူ့ရှိမှာ class ဖြစ်အောင်လုပ် class class keyword ထည um ့်ပေးမယ် e ။နောက်မှာတော့ကျွန်တော် class body တုံးမဟုတ် class block ဖြစ်တဲ့ caliper အဖွင့်ပိတ်ကိုထည့်ပေးရမယ်။ဒါတော့ class တိစားတဲ့ပုံပေါ့နော်။ပုံမှာပြချင်ကျွန်တော် class 裡面 property နဲ့ method တွေပါပါတယ်။ P O P Y A D I E S property နဲ e ့ M E T H O D S method တွေပါတယ်နော်။ အဲ့တော့အဲ့ဒီ property name matter တွေကြီးရယ်ကျွန်တော်တို့နောက်ပိုင်းကျရင်အသေးအတန်တည်ရပါပါလောလောဆယ်တော့ကျွန်တော်တို့ကမလို့အတည်းဘူးပေါ့ဗျာနော်လောလောဆယ်အချိန်ဒီမှာတော့ဟုတ်ပြီနော်အဲ့တော့ property name matter တွေပါလာမယ်အဲ့ဒီ property name matter တွေကအများကြီးပါတတ်တဲ့အတွက်ကြောင့်ပုံမှန်အဖြစ်တော့ကျွန်တော်တို့က class <laughs> တွေတည်ဆောက်တဲ့အခါကျရင် class <laughs> ကိုခွဲပြီးတည်ဆောက်တယ်တဖိုင်လေးတွေမှာအများကြီးထားပြီးမတည်ဆောက်ဘူးဒါပေမဲ့မတည်ဆောက်ရဘူးလို့ကျွန်တော်ကမပြောဘူးစိတ်ကြိုက်တည်ဆောက်လို့ရပါတယ်ဒါပေမဲ့ class ကို file ဖွင့်ပြီးတိဆောက်တာကောင်းတယ်။ဟိုမှာပေါ့ task class အတွက်ဆိုရင် task.php ထဲမှာ task class ထား။ bus class အတွက်ဆိုရင် bus.php ထဲမှာ bus class ထား။အဲ number 1ချက်ပေါ့နော်။နောက်ထပ်ကျွန်တော် class တိဆောက်ရင်ပေါ့လိလာနားလည်ထားရမယ့်အချက်ကအခုကျွန်တော်ဘယ်နှချက်ဒီွားရလဲ။ class တိဆောက်မယ်ဆိုတော့ကျွန်တော်တို့ကအဲ class name ရှိမှာ class ဆိုတဲ့ keyword ကိုတုံးပေါ့နော်။ name ရှိမှာ class keyword ကိုတုံး။ဒါကတစ်ချက်ကျွန်တော်တို့ဒီတင်ခန်းစာမှာလိလာခဲ့ရအောင်နော်။ keyword ကိုတုံး k e y w o r d keyword ကိုသုံးမယ်နံပ <c oughs> ါတ်2ချပ်ကျွန်တော်လည်လာခဲ့တာဗားရယ်လေဒီလိုလေးရပို့ရစတိုင်ပြီးနော်ဒါရီကမေးစွေလို့မတိလို့မရအောင်နော်ဒီ comment လေးတွေကြောင်းမသိရင်လဲ sheet beginner laxon ကိုပြန်လေ့လာနော်ပြီးရင်ကျွန်တော်နံပါတ်2ချပ်ဗားရယ်လေ class co class 5 to 5ထဲမှာ class အများကြီးတိဆိုင်လို့ရတယ် marti class x r um can be can be c i d create inside r 5နော်ဟုတ်ပြီနော် ဒါပြီမဲ့ကျွန်တော်နောက်တစ်ချက်ကကြာတော့လीကောင်းတဲ့အချက်တစ်ချက်ကပါလဲဆိုတော့ class name နဲ့ file name ကတူနေရင်ကောင်းတယ်နောက်ပိုင်းじゃကျွန်တော်တို့က autoloading xpira autoloading ကို autoload auto uh, auto class တွေကိုခေါ်တုံးတော့မှာပြီးတော့ namespace တွေနဲ့ခေါ်တုံးတယ် autoload class တွေနဲ့ခေါ်တုံးတယ်အော် file တစ်ခုရှိလားလို့စစ်ဆေးတဲ့အခါကျရင်၎င်း file နဲ့ class ကိုကျွန်တော်တွဲစစ်ဆေးတာ class တစ်ခုရှိလားကြည့်ခြင်း class name ကိုပဲ file name ကိုပဲကြည့်တော့တယ်ဘာကြောင့်လဲဆိုတော့ကျွန်တော် PHP developer တွေအားလုံးは class name နဲ့ file name ကိုတွဲရေးတယ်အခုကျွန်တော်တို့ဒီမှာဒါမမှန်ဘူးပေါ့မမှန်မှုကိုကျွန်တော်တိအောင်ပဲတင်ပြဒါအခု file နေက PHP 1 creating class ပေါ့ map class နေရတာ main ဖြစ်နေတယ်တကယ်ဆိုကျွန်တော်က class name ရတယ် php underscore 1 creating class လ nah nah e nah ိ l ု a ့ဖြစ်နေတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်က class name c l a s s class name should be should be เนาะ must be မဟုတ်ဘူးဖြစ်နေတယ်လို့ပြောတာ should be um the same with fine ဟုတ်ပြီเนาะအဲ့ဒါမှကျွန်တော်နောက်ပိုင်းက dynamically လှမ်းလန်းပြီးတော့ class machine ဆစ်လို့ရမှာဟုတ်ပြီနော်ဒါပေမဲ့အခုကတော့ဒီသင်ခန်းစာကတော့ကျွန်တော်အတေကာ class ဘယ်လိုဒီဆောင်လေးပဲတည်ဆည်ချင်တာရေနော်အဲ့တော့ class ဒီဆောင်တောင်မှဆို class ရဲ့ identifier name ကိုပေး number 1ချက် class ရဲ့ identifier name ကိုပေးပြီးရင်ကျွန်တော်က class keyword ကိုထည့်ရှိမှာ class keyword ကိုထည့်ပြီးကျွန်တော်က class ရဲ့ body ဖြစ်တဲ့ classes class block ဖြစ်တဲ့ curly bracket မျိ आ, ုးထည့်မှာဟုတ်တယ်မလားအဲ့ဒါဆိုရင် class ပြသွားပြီး file ထဲမှာကျွန်တော်တို့က multiple class တီဆောက်လို့ရတယ် file name က class name နဲ့တူတိနေအခုစောကျွန်တော်တို့မှာလာကြည့်လိုက် class name က php_1_creating class တဲ့အဲ့လိုပဲ file name ကလည်း php_1_creating class ဆိုတော့ဒါဆိုရင်ကျွန်တော်တို့တပါဝါကြာ။ဒါမှမဟုတ်ဘယ်နဲ့ file name က php_creating_class ဖြစ်ပြီးတော့ class name က main လို့ဖြစ်နေရင်တော့တပါဝါမကြဘူး။မပါလာဆိုတော့မပါဘူး use ပဲဖြစ်တဲ့။ဒါပေမဲ့ကျွန်တော်တို့က봐ပဲလုပ်တင်တာလေ။၎င်းရဲ့ class name က၎င်းရဲ့ file name နဲ့အတူတူဖြစ်နေတယ်။ဟုတ်ပြီနော်။ဒါဆိုရင်တော့ကျွန်တော်တို့က class တစ်ခုဘယ်လိုဒီဆောက်မလဲဆိုတာ methods တွေထိွားပြီးဒီမှာအချင်းချင်းကျွန်တော်ပြော ကာက property နဲ့မှတ်တဲ့ဒီ class theme ထဲတွင်တည်ဆောက်တယ်လို့ပြောခဲ့တာဟုတ်ပြီနော်အဲ့တော့နောက်တစ်ခါတော့ကျွန်တော်တို့တွေးမယ်ဒီတင်ခါတော့ဒီလောက်ပဲကျေးဇူးများတင်ပါတယ် Wi-Fi ကုလာပါ San Diego dot